哎，你嘞，我那样看啥还是生病了？没必要过呀，你妈咪妈呀，你呀也没啥了，我看你可能比，二叔没白白锻炼吗？就我养那虾嘛不拉过你，我生病嘛是不，养那虾嘛养。没啥的，看虾没啊？他妈咪妈的，过那喂我啊，生的是野的。那不要咪妈的，你妈是说有点蛮难哦。好的，我噻，你嘛，你都来养的是哈啦？啊，叫来对来的。滚多了。好的。滚多个养的是啥个？第六吧，都几百年了吧呗。马路这边嘛，叫做都的滚多，把那边嘛的养那回来老呢，老呢了哦。都的盘那吧，你讲说啥东东那吧路呢？这养么会滚多养回来，属于盘呢还老的不咯？他们马路都叫做身体了不？咱们的盘呢，说来了，我说这边个这个水表面嘛，老大老大的，这个盘呐，我大的么好的没洗的，没水在你手里先来盘呐呗，没地的咱没家嘛哇，水在你手里先来盘呐好，有啥好的？盘没有啊？盘变了？不，盘变嘛，我讲你啊，不如表面来说，都那样咯，不如表面，都这个接待来的，都底下底下问一下吧哇，啊，我说他水的体的手里先来哇，啊，都污染头来的，污染头不要，都。你呀，不生呢？水呢？我那水不老肥，那大众我变老肥嘛？第六帮那边你呀吧？啊，我地滚到给啥时候嘞？打的爸妈不？爸不来说话，没都地没让人打手里去，打昂皮松水，把那狗娃的滚到带看你去呀？太嘛？那他们是东老家的嘛？打不？都是东南的，都是江西嘛？喏，啊，看你敢把这滚到水，但都是白山木太嘛？面还有哇？哎喽，这个咯，我如地的啥不喏？ที่งาลูกเปล่าเนี่ยเอาชีที่เอาชีลูดันซ่าเลยเราไปดูข่ายาวจ้าวะนั่นก็อากูรอนั่นไว้นอนเดี๋ยวลูดันซ่ายี่ลาบาบีแต่ที่บ้านกูดูข่ายาวเลยจ้าดูข่ายาวอะไรไม่ย้อนอะไรที่มาเลยเอ็งข้างเราชูแล้วเอ็งข้างอ่ะเปลี่ยนกูที่ก็รองาลูกเอ็งข้างอ่ะป่าเลยว่าเอ็งข้างอ่ะเปลี่ยนกูที่ก็ที่บ้านกูที่ก็รอที่สมุนอุบลยอดชาวะสบายช่องอะไรลูดีตลอดมีมีชีวมีบูซาซีที่พี่ที่ก็กำลังเจริญเนี่ยว่าเดี๋ยวนี้จะซาซีนี้จะซาซีข้างกันไปยี่ห้อมีไว้ตัวละตัวละกงจามยาตัวละกงจามยาถ้าที่พี่ชิมูจาโรเลยรู้ไหมว่าจะได้หรือเปล่าที่ก็ว่างั้นว่าที่ปีนี้เนี่ยมันพอกว่าที่ยังนะปีบ้ามาเลยที่รู้ไหมว่าแค่จะได้หรือยาจังหวะมาเว้ยนี่มีอยู่ตรงไหนบ้างวะเอาเดี๋ยวกูเองก็ยังไงล่ะยังติดสายช้าหนิเนาะกูเองไม่น่ามาข้างรถสิน่ะยันไอ้จานลาจีไหลเลยวงเกล้าไม่ได้ใช่ดูดีเลยเนาะเอ็งกางอสาวนี่ก็เอากล้องพับพับกับจัดเต้นเนาะเสียเอาเด้อที่ดูว่าไปสาวเราหูคัดแค่ไหนไปยินเสียงอะไรกูส่วนตาปฐมาสงครูล้มยาวเนี่ยมีงานในเวทีแบบกูสายยาวแล้วมีท่าสุไลกล้องช่วยลาลูทุกอย่างนั้นช่วยลาลูไม่ยาวจีเลยช่วยลาลูไม่ยาวเลยขาดจ้ะกูไปปฐมาสงสาบีก็ดีทีแรกกูยาวลาบ่เนาะยาวลาบีเองแกชาเลยเองแกเนี่ยบารีชาบีบีเส้นเต็มพี่บีสมองกูเอ๋ยตาตุ้มีต้องยาวบ่ตาตุ้มีต้องยาวขอเลยเนาะมีตุ้มีขอเลยบ่มีตาสูงอายาวพี่เด็ดด้วยจ้ะคุณน่ะในไทยเสียดีบ่ยี่เลี้ยบเดียวคุณน่ะเองลากาโรไวไฟเขาเดิมละยี่บูมีบูถ้าเรียกโอ้สัจจะจังหวะเราคาเคเรียเราจังหวะเราไปเราไปเราจะพี่บีเราที่เราไปในหัวเพี้ยตัวเอาหมดเนาะในทางดีดีใจเพี้ยตัวผู้โจ้ราบีตัวมาเขาเดี๋ยวเสียจะลองดูเลยดีดูเรื่องไหนเงาเยอะเดี๋ยวใช่มั้งเนาะบาดีดูอะไรส่อจะลูดันซ่าเรียดเป็นยี่เพี้ยตัวเสกของนี่แล้วเอามาเนาะบาดีเอาส่ออเมริกันเยอะเดี๋ยวที่ตัดยาไหนเงาเยอะเดี๋ยวอุสุอาตซูแต่อินเดียแต่ไทยโนแต่บาดีเยอะเดี๋ยวอุสุอาตซูปีลุงยังไม่มีเยอะเดี๋ยวอุสุอาตซูเนาะปีนี้มาเจอในแก่เพื่อนแต่เพื่อนเนาะไอ้แม่พาตัวด้วยอะไรสักกงล้วนดูดูไปกงล้วนดูดูไปข้าแค่ใจบอกเสียปีบ้ามาเสียปีบ้ามาปีนี้มาปีบ้ามาไอ้แม่จะน้องพี่เปลี่ยนเลยคู่เปลี่ยนเปล่ามั้งแม่พาพี่เปลี่ยนเลยสักตัวปีบ้าวะเนาะที่สักกงสิลาเอากันนี่ล้มยาวตัวเลยจูจีจูเลยคู่เนาะแต่ยังก็จะน้องยังกูเห็นเลยไปจะน้องวิวาตัวเราได้ยังกูวิตัวเราได้ยังกูวิตัวเราจะพาตัวยังสักไอ้กะลิลิลิมุจุกะลิลิลิ
အဲရိုက်ဝေးလို့မနော်ကလေးလေးရဲ့ဆော့သားအဲ့မဲ့အဲ့ညတရက်သေးပဲဘာလဲဖြစ်စဉ်တခုကျွန်တော်သိချာမမှတ်မိတော့လေချောင်းတက်ခန့်ကိုလောက်တာကလေးဒီဆုံးမသွားအမဲ့ဘာသွားတွေးမိလဲဆိုတော့ဩကလေးချင်းအတူတူတော့မှာပေါ့နော်ငါတို့ဒီဒုတိယနိုင်ငံကိုခိုးဝင်ပြီးဝင်လာတဲ့ကလေးငယ်တွေကသူများလူခွင့်ရေးအများကြီးရှိပါလားပေါ့နော်အဲ့ဒါကြီးကျွန်တော်တွေးမိရပါတယ်လားအဲ့ဒါကြီးတွေးမိပြီးတော့နှိုင်းရှင်ကြည့်ရပါနော်ကိုပြည်ရင်းမှာကိုနေရာတော့မှာကလေးဒီဘုံကျဲခံရတယ်လင်ရန်နေစက်တနှက်နဲ့ပြစ်ခံရတယ်ဒါလေးအဖြစ်ပြက်ကလေးသွားတွေးမိတော့လေအကုန်လုံးကအခုဆိုလို့ရှင်လဲရှိပါတယ်ဆရာရအခုဆိုဒါရွှေကုံတွေတွေဆိုလို့ရှင်လဲဒါဝရမ်းထုတ်ခံရတယ်တူတူပဲကျွန်တော်နေယူပါဝရမ်းပြေးပြီးပါတော့နော်ဆက်ကစားမှန်မှန်အဓိကတော့ညီလေးကစစ်တက်ကတွေ့မနိုင်ကြည်မီနဲ့ရှုပ်အဲ့လိုလုံးရပဲလုံးနေတာပေါ့နော်တတိုင်းနိုင်ငံလုံးကခရုပြည်သူတွေကိုဒုက္ခပေးတဲ့အပြင်အခုနောက်ပိုင်းဒီရွှေကုံတွေတွေစီကုံတွေတွေပါဒုက္ခပေးလာပြီပေါ့အရင်တော့ခရုဒီဟိုတနိုင်ငံလုံးကပြည်သူတွေခံစားနေရတဲ့အချိန်မှာတချို့လူတွေကဖာတိဖာတိနေကြတာပေါ့နော်ကိုယ်နဲ့မဆိုင်တယ်လို့မျိုးဟိုကို့ထိမှသာဟိုကဖြစ်ကြတာအခုဆိုတော့သူတို့တိလောက်မယ်လို့တော့ထင်တယ်ပေါ့နော်ဒီဟိုစစ်တပ်ရဲ့လုပ်ရတဲ့ဘယ်လိုယုံမာလာတယ်ဆိုတော့အာအဓိကဆရာကျွန်တော်တို့ဒီလိုမျိုးဖြစ်ရတဲ့အကြောင်းရင်းကတော့ဟိုကျွန်တော်တို့မှာခံရလိုက်ရှိတယ်ပေါ့နော်ဥမာဟိုတချို့တွေပြောကြတယ်ဆရာအထိုင်းလဲအာဏာသိမ်းတာပဲငါတို့မြန်မာလဲအာဏာသိမ်းတာပဲမင်းတို့ဘာလို့ဟိုတမလို့ယူဘာလို့ပုံငန်းနေတာရောပေါ့နော်အဲ့ဒါတွေအပြောတွေရှိရပါတော့အဓိကသူတို့မသိတာပေါ့နော်သူတို့ဒီထိုင်းတို့ဘာလို့ဆိုရင်လွတ်လွတ်လပ်လပ်လောက်ကင်ဝင်ရှိတယ်ဟုတ်တယ်မြန်မာကျတော့အဲ့လိုမဟုတ်သူကဥမာမန္တလေးသုံးရက်တရားဥပဒေပြည်ရေးအုပ်ချုပ်ရေးအကုန်သိမ်းထားတယ်နောက်ဒါတပ်ပိုင်မြေစီးပွားရေးလုပ်ငန်းအကုန်သိမ်းတယ်မှန်တယ်မှန်တယ်အကုန်သိမ်းတယ်အခုဒါလက်တွေ့ပဲလေးဆရာဟုတ်တယ်မလားဟုတ်တယ်ဒါအခုကျွန်တော်ဆိုလို့ရှင်ဒါဘုံမတွေသိစီကျင်တာပေါ့နော်အခုကြည့်လိုက်ရွှေကုံတွေနေရလားဟုတ်တယ်ကိုလိုရောင်းဝယ်လုပ်နေတဲ့လူတွေနေရလားခွန်နေငွေလဲလုပ်ငန်းလုပ်နေတဲ့လူတွေနေရလားဘယ်သူမှမနေရဘူးနောက်ဆုံးအဆိုးဆုံးဒါဟိုအမှန်ဆိုလို့ရှိရင်ဒါပြည်ပမှာအလုပ်လုပ်ကြတဲ့လူတွေဆိုလို့ရှိရင်ဒါပြည်တွင်းကအခွန်ကင်းလုပ်ခွင့်ရှိတယ်ဟုတ်တယ်ဒါလည်းမရဘူးဘယ်သူမှမလွတ်တာနော်ဟုတ်တယ်ဘယ်သူမှမလွတ်ဘူးဆိုတော့အဲ့တော့ဟိုကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ဟိုဒီကဒီကျွန်တော်တို့နိုင်ငံထားလိုက်ပေါ့အခုလက်ရှိဆိုရင်ဒါငွေစည်းကဆိုရင်အမ်မြန်မာငွေ3000ကိုအာဘာထိုင်းဘက်800ကျော်900လောက်ပဲရှိရောเนาะဟုတ်တယ်ဟုတ်တယ်အဲ့တော့မြန်မာငွေကြီးနေကြတာဒါအဓိကမဟုတ်ဘူးဟုတ်တယ်ကျွန်တော်တို့နိုင်ငံကဒီဘောကလွတ်မြောက်နိုင်မှုဆိုရင်အချက်3ချက်လိုပဲဗောနော်ကျွန်တော်အမြင်ဗောနော်ဒါကျွန်တော်အမြင်ဗောဒါစီးပွားရေးနဲ့ပတ်သက်ပြီးတော့ပထမတစ်ချက်ကတော့ဒါစစ်အာဏာရှင်လက်အောက်ကနေပြီးတော့လွတ်မြောက်ဖို့လိုတယ်မှန်တယ်နံပါတ်1အချက်ကျွန်တော်တို့ဒီပြည်သူတွေကဒါစမ်းသစ်တီထွင်နိုင်မှုလိုတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကထားလိုက်စစ်အာဏာရှင်တင်ထားတာချင်းအတူတူတောင်မှထိုင်းနိုင်ငံပြည်သူတွေကလွတ်လွတ်လပ်လပ်နေထိုင်ခွင့်ရှိတယ်။ပြီးတော့ပညာလွတ်လွတ်လပ်သင်နိုင်တယ်။ကိုယ်နေနိုင်ငံလိုလေရင်နဲ့ဘုံမကျဲဘူး။အဲ့တော့ဘာကွာသွားလဲဆိုတော့ကျွန်တော်ဒီနေ့ကဒါ7 11သွားရတယ်ဘာတွေ့လဲဆိုတော့တရက်သီးလေးတရက်သီးလေးကိုစိတ်ပြီးတော့မှဒါကောက်ညင်းလေးနဲ့ရောပြီးတော့ထည့်ထား။အဲ့တထုပ်ကိုဘယ်လောက်တော့40ဘတ်လားမသိဘူး။ကျွန်တော်တရားတော့မသိတော့အဲ့လိုမျိုးလေးရောင်းတာ။အဲ့တော့ကျွန်တော်နိုင်ငံရောင်းလို့မရဘူးလား။ကောက်ညင်းမောင်းဒီလိုတောင်းရင်းနဲ့ဗျာ။တောင်းရင်းနဲ့ချရောင်းတယ်ဒါကောက်ညင်းမောင်းတယ်နော်။ဟုတ်တယ်။တရက်သီးပေါ်မှာပေါ်လိုက်ကောက်စားလို့တော့ရတဲ့အနေထားပေါ့နော်အဲ့လိုတိုင်းပြီပေါ့နော်အဲ့လိုတိုင်းပြီဆိုတော့ကျွန်တော်ရှင်းကြည့်လိုက်ပေါ့နော်ကျွန်တော်မှဘာလိုအပ်တော့ဒါစမ်းသစ်တီထွင်မှုလိုအပ်နေနောက်တစ်ခုအခုစကားစကားလိုအပ်နေတဲ့ဒါဟိုရွှေကုံတွေတွေစီကဖမ်းနေလိုက်ညှိရယ်ပြီးရင်အဲဒါကိုလိုလုတ်တဲ့လူတွေကိုလိုက်ညှိရယ်အဓိကဒါငွေလိုချင်လို့ငွေလိုချင်လို့လည်းတို့ဒီအာနာသိန်းနှားရဲ့၃နှစ်အတွင်းကိုဘီလီယံပေါင်း3000ကျော်လာရိုက်နေပြီတော့ဝါစီရနေပြီတော့အဲ့တော့အဓိကကတော့တို့လိုအပ်နေတာအဓိကဆက်လက်နဲ့ပစ္စည်းတွေဝယ်ယူဖို့အတွက်ဒေါ်လာလိုနေရမှန်တယ်ဒေါ်လာလိုနေရဒီကောင်နေအုံတော့မရှိတာလေးတစ်ချက်ပေါ့နော်နံပါတ်1ချက်ကတော့ကျွန်တော်တို့ဒီအာနာသိမ့်ပြီဆိုကြတဲ့ကပြည်ပလုပ်ငန်းရှင်တော်တော်များလုပ်ငန်းကြီးတော်တော်များထွက်သွားကြတယ်ဗျာဟုတ်တယ်ပြည်မလားအဲ့ကြံခဲ့တာဆိုရင်လုပ်ငန်းငယ်လေးပဲကြံခဲ့တယ်အဲ့တော့အဓိကကကျွန်တော်တို့ကပြည်ပနေပြီးတော့သွင်းကုန်နေအများကြီးဥပမာစီတို့ပါတို့အကုန်ပေါ့နော်မှန်တယ်အဲ့လိုဟာမျိုးဝယ်လို့ဝယ်ရတဲ့အတွက်နံပါတ်3ချက်ကအဓိကကျွန်တော်သွင်းကုန်နဲ့ပတ်သက်ပြီးတော့တကယ်တော့ဆက်ကစားတိတ်ချလုတ်တင်တယ်ဟုတ်ဒီကောင်နေအုံတော့ရှိရင်ပြပြပါဘောနော်ဥမာကုမ္ပဏီကြီးကိုဖိတ်ခေါ်တာတို့ပြီးလို့ရှိရင်ဒီတခြားလုပ်ငန်းပေါ့နော်ကျွန်တော်ကပြည်ပနေသွားဝယ်မလားကိုယ်နိုင်ငံနဲ့ကုမ္ပဏီကြီးဖိတ်ခေါ်မှာပေါ့ဒီလိုပုံစံမျိုးတွေတို့လုတ်လို့ရတဲ့ဥစ္စာတို့မလုတ်ခဲ့တဲ့အတွက်ဒီခံစားချက်တွေကိုကျွန်တော်တို့အကုန်လုံးခံစားတတိရီရောဒါဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ညီလေးကပြောချင်တာဟိုဒီဟိုဆက်ကစားဒီအာဏာသိမ်းမှုပေါ်မှာဆက်ကစားကိုကိုတော့ဒီတရားဝင်အစိုးရလို့အတိမတ်ပြုတ်ထားတာမပြုတ်ထားတဲ့ကြောင့်ဒီခုနလို့ဟိုဒီပြည်သူလူထုပေါ်မှာဒီလိုရင်ပန်းနှိပ်စက်တက်ဖြတ်နေလို့ကိုရောပြန်တွန်းလှန်တာပေါ့ဒီလိုတွန်းလှန်တော်လှန်ရေးကာလမှာတော့ဒီဘယ်နိုင်ငံမှာ
ယုံကြည်မရှိဒီစိတ်ဟိုဒီအရှိတောင်အားစားမပြောနဲ့ကိုတို့နောက်ဥရောပတို့ဘာတွေဝါအစဒီစစ်တပ်ကိုတရားဝင်အစိုးရလို့အတိမပြုတ်မထားတဲ့အတွက်ကြောင့်ဘယ်ရင်းနှီးမြှုပ်နှံမှုမှလည်းလာမှာမဟုတ်ဘူးနောက်တစ်ခုကရင်းနှီးမြှုပ်နှံမှုရဲ့ကော်မရှင်လောတွေကလည်းမြန်မာနိုင်ငံမှာတလွဲတွေပေါ့နော်လှုပ်ထားတဲ့အတွက်ကြောင့်ဟိုယုံကြည်မှုမရှိတာရဲ့နောက်ခုနရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့လောတွေဟိုဒီစစ်တပ်ကသူတို့နဲ့ခရိုဒီနဲ့ပဲလောကကြီးအုပ်ပြီးတော့ဒီစီးပွားရေးကိုမြန်မာနိုင်ငံစီးပွားရေးကိုသူတို့ပဲလုပ်မယ်ဆိုတော့ခေါင်းပေါ့နော်ဒါမျိုးတွေရှိတဲ့အတွက်ကြောင့်ယုံကြည်မှုမရှိဘူးပေါ့မရှိတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့အဲ့ဒါကြောင့်လည်းခုနလိုဒီဆက်ကဆက်ကိုပြည်သူတွေပေါ်မှာဒီတက်ဖြတ်ညမနစ်ဆက်တက်ဖြတ်နေလို့လည်းဒီစီးပွားရေးပိတ်ဆို့တာပေါ့ဒီစီးပွားရေးပိတ်ဆို့တဲ့ဒဏ်ကိုလည်းအဲကိုသူကိုတို့တနိုင်ငံလုံးကပြည်သူတွေကဒါအကုန်လုံးခံရတာပေါ့ခံရတဲ့အတွက်ကြောင့်ဒီစီးပွားရေးပိတ်ဆို့တာတို့ဘာလို့လွတ်မြောက်ခြင်းလဲဆိုရင်တော့ဒီအမြန်ဆုံးတွန်းလန်ဒေါ်လာမှပဲဒီအမြင့်ပြတ်မှပဲစစ်တပ်အမြင့်ပြတ်မှသာဒီဟိုးစာဟိုမြန်မြန်အမြင့်ပြတ်မှသာအဆင်ပြေမယ်လို့ကိုယ်အနေနဲ့ယုံကြည်တယ်ပေါ့လေအာစီးပွားရေးပိတ်ဆို့ဆိုကျွန်တော်နည်းနည်းလေးပြောအောင်မယ်ဟိုတလောကဒါပြည်ခိုင်မျိုးပါတီဦးဆောင်ပြီးတော့နိုင်ငံတကာဆန့်ကျင်ကြထားတာတွေကိုပယ်ဖျက်ပေးလို့ဆိုပြီးတောင်းဆိုတာရှိသေးတယ်။မှန်တယ်မှန်ခင်ခင်ရလား။အတိအကျဆရာအဲ့အယုံကြည်မရှိတာဆို88တုံးကလည်းအဲ့လိုပြည်သူပိုင်းရင်တိမ့်မှုရယ်နော်ဆရာ။မှန်တယ်မှန်တယ်ဟုတ်တယ်။အဲဒီ88တုံးကလည်းခုနကလို့ဟိုပြည်သူရှိရဒီလဲလဲမြေတွေကဆာကောလုံးတိမ့်တာ哦တိမ့်တဲ့အခါကျတော့ပြည်သူတွေကတချို့ကညီလေးကလည်းအဲကိုတို့ဒီရွာတွေဘက်မှာဆိုရင်ခုနကလို့အလုံးလက်မဲ့တွေပါဖြစ်သွားတာ။လဲမြေတွေမှမရှိတော့တာ။လဲမြေတွေမရှိတော့အလုံးလက်မဲ့မရှိတော့နောက်ဆုံးလုံးဆရာမရှိတော့အသိမြင်ဘဟုသူရကလည်းဟိုကဖြစ်တော့နီးဆက်ရခုနလိုတက်သေးပဲဝင်မယ်ဆိုတော့အဲ့လိုတလွဲတွေပေါ့အဲ့ကနေဒီမှာတဖြည်းဖြည်းတက်သေးရောက်လာပြီးတော့စိတ်ကြွန်တန်တရာလဲလာတာမျိုးတွေပေါ့နော်အဲဆရာကျွန်တော်ပြောပြအောင်မယ်ကျွန်တော်တို့အဲ့ကျွန်တော်စီရီယံလောက်ပြီးတော့ပေါ့နော်အဲ့မဲ့သွားချောင်းတာပေါ့နော်သွားချောင်းနေချိန်မှာဘာတွေ့တုံးဆိုတော့အဲ့ဒီအာနာသိမ့်တာပေါ့နော်ပြည်သူပိုင်သိမ့်တဲ့ပစ္စည်းကိုကျွန်တော်သွားတွေ့ရဘာလဲဆိုတော့ရန်ကုန်အဝင်ရန်ကုန်အဝင်၄မိုင်၆ဖာလုံးလားမသိဘူးဒီလိုလမ်းဒီရန်ကုန်ဝင်တော့0မိုင်မရောက်ခင်မှာညာဘက်ရှမ်းမှာဆိုဘာကြီးတော့ကျွန်းအဲတော့ဟိုဟာရှိတယ်ဗျကျွန်းတော့လားကျွန်းတော့မဟုတ်ပါဘူးရာဘာရာဘာဒေါ်ကြီးရှိတယ်အဲ့ရာဘာဒေါ်ကြီးအကုန်လုံးကလေအဲ့ဘူချုပ်ကြီးအကုန်ပိုင်တာဟောသူတို့တိတ်ထားဆက်မင်းဝင်အခုချိန်တွားကြည့်လိုက်အဲ့ညုံအဲ့ဒီ2021ကာလတုန်းကတော့မှတအေကဟိုသူတို့ကဘယ်လိုယူမလဲဆိုတော့သူကအဲတိတ်200နဲ့ယူပေါ့နော်တိတ်200နဲ့ယူအဲအေကအများကြီးရောင်းမယ်ပေါ့အဲရန်ကုန်အဝင်လေးနေမယ်လေးမိုင်6ဘာလောက်ပေါ့ရှိတယ်ညာဘက်ရှမ်းမယ်ပြီးတော့အနားမှာပဲဒါတန်းရွှေကြိုင်ကြိုင်တို့တိတ်ထားတဲ့ပြင်သစ်ကစက်ယုံဟောင်းလောက်တဲ့နေရာတခုရှိသေးရဲ့အဲ့လိုမျိုးတွေပေါ့နော်အဲ့တော့အယုံကြည်မရှိတော့ဘူးဆရာရဲ့အယုံကြည်မရှိတော့အဲ့တော့ဘီပအယုံကြည်မရှိရလဲမပြောနဲ့ပြည်တွင်းကလူတွေလည်းယုံကြည်မရှိတော့အခုဆိုဟိုတခြားမျိုးနဲ့ဟိုဇွဲထက်ကတထီးကြီးတောင်မှဟိုဝရမ်းထုတ်ပြီးတော့ထွက်ပြေးနေရတဲ့အခြေအနေမှာအဲ့တော့ကျွန်တော်တို့အတူတူပဲလို့ပြောရမှာပေါ့နော်ဆရာနာရှင်လာအောင်ပါတော့ဟုတ်တယ်ထားမှာပဲဒါကတော့ညီလေးသူကရှိတ်လျှောက်ပြီးတော့အဲသူတို့ရဲ့ဟိုဟိုစံပေါ့နော်စံမရှိတဲ့အခါကျတော့ဒီရွှေစည်းတက်တယ်ဆိုရင်တော့ဒါရွှေကုံတွေကြောင်းဆိုပြီးတော့လိုက်ပြီးဖမ်းမယ်စီစည်းတက်ရင်စီကုံတွေကိုလိုက်ဖမ်းမယ်ပေါ့နော်ခုနလိုစံစည်းပါညာတက်တယ်ဆိုလဲစံကုံတွေကိုလိုက်ဖမ်းမှာပဲပေါ့စစ်တက်ကတလောက်ပဲလောက်တတ်တာပေါ့နော်ဟာဆိုတော့အကောင်ဆုံးနီလန်ကတော့ကျွန်တော်တို့အဓိကတော့အနာရှင်လောက်ကလုံးမြောက်ဘူးပဲကျွန်တော်တို့တခြားမကြည့်ပါနဲ့ဟိုကျွန်တော်ရှေ့မှာပြောလို့ဟာဟိုခုံးဝင်လာတဲ့လူငယ်လေးတွေတောင်မှအေးစစ်စစ်နေရတယ်ဆိုတော့ပြောချင်တာပေါ့နော်အဓိကလုံးမြောက်နေမြေတွေမှာနေလို့ရမယ်ပြီးလို့ရှိရင်ဒါဒုတိယနိုင်ငံတတိယနိုင်ငံဒါတွေကအကောင်ဆုံးပဲပေါ့နော်ဒါဒီနိုင်ငံတွေရောက်မှသာပဲဟိုပတ်ဝန်းကျင်ရဲ့အမြင်တွေကိုကျွန်တော်တို့တွေတီးခွင်ရကြတယ်လွတ်လွတ်လပ်လပ်ကိုလှုပ်ရှင်တဲ့အရာတွေကိုလှုပ်ခွင်ရအစပိုင်းတော့ကြက်တဲကြတာပေါ့ဗျာဆရာဆဆွာဟိုကိုဟင်းပြောသလိုအင်္ဂါကအစရေဘိုးမီဘိုးကျွန်တော်တို့ခက်ခဲကြရဲနောက်ပိုင်းတော့တဖြည်းဖြည်းတော့အဆင်ပြေသွားမှာပါအေးပေါ့ဒီလိုပဲပြေလည်သွားပြီဆိုရင်တော့တို့ထိုင်ကြပြီဆိုရင်တော့ဒေါ်လာကြီးကိုဟိုဟိုရှူတောင်းတနေရာနေပြီးပေါ့တက်နိုင်တဲ့တွေပေါ့နော်ကိုကြီးထောက်ပံ့တာမျိုးတွေတော့ဒါလောက်အောင်ပါပေါ့နော်အမြန်ဆုံးကတော့စစ်ကောင်စီပြုတ်ကြဖို့ပါပဲအဲ့ဆိုဆရာကြီးကျွန်တော်လဲအလုပ်လေးနည်းနည်းလုပ်လာပါမယ်နော်ဆရာအေးပါကြီးကိုဟင်းပဲရောက်ပါမသိနောက်ခွေးသွားရတဲ့တွေ့ဒီညနေကျရင်သူ့အိမ်လာကြည့်ဖို့ပြောလိုက်ပါဟုတ်ပါဆရာပြောလိုက်ဟုတ်ကဲ့ဟုတ်